ဝီးရညနာချင်းခင်တန်ကြားတနာဘူးသူကဝီးရပါပါလာတော့လေအဲ့စီးတွေပါတော့မတော်ဘူးတော့အိမ်တော်ကြပြီးတဲ့ခါကျတော့အင်းတော့စားအင်းအင်းလေရေးကြတာအင်းမို့ဘူးအင်းမို့ဘူးကိုမိမဟဲ့နေတော်လို့ဆန်အင်းတော်နေတော့အင်းအပြာမသာအင်းအဲ့အင်းအင်းဆောင်လိုက်တာတော်တော်စင်ပြေသွားတယ်အစ်ကမပြေလို့လည်းမရတော့ကောင်းလေမာရွတ်တွေမာရွတ်တွေဘူကောင်းဆိုတော့မင်းရဲ့မိုးမင်းဖြူချစ်ခွန့်ပန်လာသူညင်းပြီဆိုရင်တော့ငါအလဲ့ပေါ့ကွာဒီတကွေးပြာစီမှာပေါဝင်ဖြစ်တာတော့ဒါကျွန်တော်တို့ဒီဒါရာကိုတိုင်းဒါရာကိုတိုင်းတော့မန်နေဂျာကိုဖြစ်ဖြစ်နောက်ပြီးတော့ကျွန်တော်တို့ပရိုဂျက်စာကျွန်တော်တို့ကိုဒီဆန်းတယ်ပေါ့နော်ချိတ်ဆက်ပြီးတော့တကွေးပြာစီမှာအော်ပြရပါဟာအဲ့ဒီလေးပြောပါဦးတကွပီအစီပေါင်ဝင်ပြစ်တာတော့အခုပြောခဲ့အဲ့ကြောင့်လို့ရှင်းပြမယ်ဟိုကဘုရောပြောနိုင်ပြန်လာရှင်းပြမယ်ဟုတ်အဒီကတော့ဒီကားလေးရိုက်မယ်ဆိုပြီးတော့လာပြီးတော့ကမ်းလှမ်းလို့ပေါ့နော်အဟုတ်ကျွန်တော်ကဒီကားထဲမှာချစ်ကိုကာရိုက်တာပေါ့ချစ်ကိုကာရိုက်တာဟိုမှာသူ့ရဲ့ဟိုအတွင်းစိတ်ကနည်းနည်းအစတော့တော့နည်းနည်းအပျော်ပြက်ပေါ့နည်းနည်းကိုတော့ပေါ်လမ်းကောင်းကိုကိုဟောကိုအမင်းခံဂျီမောင်ပေါ့ဂျီမောင်ဆက်ဆက်လာခြင်းကျွန်တော်ကဖူလီလုတ်တယ်ပျော်ပါပဲကျွန်တော်ရွာထဲမှာဆောင်းရမ်းဆော်ကြည့်တယ်အပြင်နဲ့တော့ကွာတော့ပေါ့အဲနောက်ပိုင်းကျတော့အမူးမြင့်ဖြူရောက်လာတဲ့အချိန်မှာကျွန်တော်ကသူ့ကိုချစ်တော့တော့ကျွန်တော်မချစ်အဲ့ကြောင့်မှဖြစ်တတ်ပါတယ်လို့ပါကျင်လေးရုပ်လာပေါ့အဲအဲ့ချိန်မှာအပီယာဇီနဲ့ဆက်ကြည့်လိုက်ပါစကားမင်းယုံမင်းရေမင်းစတဲ့မြန်မူးမြင့်ဖြူမှန်ရဲ့သေးတယ်ဗောဟာသွားလိုက်တော့သွားလိုက်ဟေးရေကြီးမောင်တရေဘွားရောက်နေတာတော့ငါတဲဖိတ်မင်းကြွတ်ဖြာငိုးပါမူးမြင့်ဖြူမင်းငေါ့ချစ်လားကျွန်တော်ကတော့ဒီတဲခွဲပီယာဈေးမှာပီးတယ်ဆရာဥမ္မန်ဟိုပီးတယ်ဆရာနာမည်ရတာဥမ္မန်ပြောလိုက်ရင်အလွဲတွေပဲဒီရဲဟိုကပီးလိုက်တဲ့ရေတရာတွေကတမျိုးဖြစ်သွားတဲ့မျိုးပေါ့เนาะအဲ့လိုမျိုးအများကြီးပြုတ်ဆောက်ထားပါတယ်နာမည်စီးပေါ့နာမည်စီးသွားတာမှိုင်းမှိုင်းတပြီးအကုန်မားတာမားဟုတ်ဟုတ်ညီမကလည်းဒီကားမှာပေါ့နော်ရွာရဲ့အချောအလှပေါ့နော်ကနောက်ငန်းပန်းနောက်ကိုင်းအဲ့လိုမျိုးနေရာလေးပါနောက်ပြီးခက်ဆော်ဆွာလေးပေါ့အဲ့လိုမျိုးနေရာလေးပြုတ်ဆောက်နေပါတယ်ဟုတ်ကဲတိတ်ဆောက်လို့ပြည့်ပြည့်နဲ့ရပြတ်သွားတာတော့ချောလာလို့ဆိုတော့အဲ့မှန်နေလေးဟုတ်ပါမပြောပါဘူးမားတယ်လည်းမပြောပါကားထဲမှာလည်းဆွာတယ်ပြင်မှာလည်းဆွာအရှင်းအရှင်းဒီစကားထဲမှာဒီ3ယောက်ကကိုဖိုးတဲ့နဲ့အတင်းကိုတွေ့ပြီနော်ကျွန်တော်တို့ကကျွန်တော်နဲ့မာမာကေကေဖြူကတော့ကျွန်တော် X သူကတော့သူတို့ညီမညောက်ကိုကျွန်တော်တပြိုင်တည်းနဲ့တွေ့တာအပြင်မှာအဲ့လိုမလုပ်အပြင်လိုပဲဂျင်ကအပြင်ကာရိုက်တာအပြင်ကာရိုက်တာထိမိတယ်မှာအော်ဒီကားထဲမှာအပြင်ကာရိုက်တာနဲ့တော်တော်ကွဲတယ်ပေါ့နော်ဘာလို့လဲဆိုတော့အပြင်မှာစော်လဲမကြည့်အဲ့ဆောဟိုမတူညီတဲ့ character ဟိုတယောက်ဆောင်တော့ခက်ခဲမှုတွေတော့ရှိတယ်ဟိုဘယ်ဆောင်ကြည့်လို့ငါဆောင်ကြည့်စရတော့ဘာလို့တော့เนี่ยမတရားတွေကရောအများကြီးပဲသူเนี่ยအဲ့လိုအစုံစင်းနေပါတယ်ပေါ့เนาะပထမဆုံးရိုက်တဲ့စင်းမှာဆိုရင်အဲ့လိုသူ့စိတ်တူတာပေါ့ကိုညီမနှစ်ယောက်လောတော့တပြိုင်တည်းတွဲတာဆိုတော့သူ့စိတ်တူပြီးတော့အမှတကယ်ရိုက်တာသူ့လက်ကြီးချေရိုက်တာအဲ့ခံလေးပေါ့ဟုတ်အားရရမှာမှာကြာနေပြီเนาะဒီနေ့ဆိုအပိုင်းတော့ဒီနေ့ဆိုအပိုင်းတော့ဖြစ်သွားပြီဆိုတော့အာ application မှာရောက်ရှိရှိနိုင်ပါပြီပြီးတော့ဆက်တရနေ့ကြာရင်လည်း fortune မှာပြဟုတ်တယ်အားပြကြပါဘူးပြောချက်ဖြစ်ဟုတ်ဒီကားထဲမှာ character ပြီးမျိုးဘယ်လောက်ကြိုးစားရလဲဆိုတော့အဓိကကျွန်တော်ကအဲ့လိုမျိုး professional လည်းမဟုတ်သေးဘူးဒီအမှုပညာကိုလုပ်နေတဲ့သူတယောက်ဆိုအများကြီးခက်ခဲအားရပြင်ဆင်ရလဲဆိုတော့အဲသူရဲ့အပြင်ဘာဝန်စားစင်မှုစပင်ကေအညူဝန်စားကျွန်တော် reality လဲဆန်ကျင်တယ်အဲ့လိုမျိုးဆိုတော့သူဝတ်တဲ့ဝန်စားပုံစံပြီးရလို့ရှင်သူရဲ့ character ရဲ့စိတ်ပေါ့နော်အဓိကကျွန်တော်တို့စိတ်မဖြစ်ဖို့ရည်ကြီးတယ်အဲတယောက်တော့တယောက်ဆောင်ရမယ်ဒါပေမဲ့ကျွန်တော်စိတ်ဖြစ်ရင်လည်းဖြစ်နေမယ်ပေါ့ဒါပေမဲ့အကောင်းဆုံးတော့ character စိတ်ဖြစ်အောင်ကြိုးစားရမယ် character ရဲ့ဟို background နေရှိမယ်ပြီးရင် San Fantian နေအဲတင်မလားသွားတာလေပြင် character ရဲ့ background ကနေသူငငယ်ချင်းပြင်လာနေပေါ့အဲ့လိုမျိုးစိတ်တွေအများကြီးကွဲတယ်ပေါ့နော်ကျွန်တော်အဲ့ဒါတွေကစကျွန်တော်အသေးစိတ်တော့လုပ်ထားပါတယ်ဒါပေမဲ့ဟို professional မဟုတ်သေးတဲ့အတွက်အရင်ကတော့တီချမှုတော့မရှိဘူးပေါ့နော်အဲ့ဒ
ဒါဒီမယုံလို့တော့မရဘူးပြားစီရှိရင်လည်းရှိမှာရှိလို့တော့ကျွန်တော်ရေဆုံးတုံးမှာပေါ့နော်ဟိုပါပို့ဖို့တယ်ဒါမျိုးပြန်ကြရမှာကဲပေါ်ပြီဒီလာအားတော့ကောင်းတယ်တွေ့နေရလေနောက်ပိုင်းမှာဒါမင်းသားကောင်းတက်လက်ဖြစ်လာနိုင်တယ်ပေါ့နော်ကျွန်တော်တော့ဖြစ်လာနိုင်တယ်စကားတွေပါချစ်စကားတွေတောင်ထက်စကားတွေပါချစ်အရင် fake ကဲမင်းသားကောင်းတက်လက်ဖြစ်လာနိုင်တဲ့အခြေအချင်းစီသူကလေးလာတယ်သူကပြောဆိုပေါ့သူများတွေဟိုပြောသလိုသူများတွေရှေ့ရသူလုပ်သလိုမလုပ်ချင်ဘူးသူကသူ့ရဲ့ကိုယ်ပိုင် idea နဲ့မလုပ်ဘူးခုနကလိုဟိုမိဘများစကားရဆိုသူနဲ့ကိုယ်နဲ့တခါနဲ့နေရတော်တော်နဲ့မပိတ်ဘူးတော့ရှောက်ပြီးတာတော့ရှောက်ပြောရတာကိုဟာအရင်များတော့တွေ့ကြုံတော့မရှိဘူးကွာကိုကြီးကညနေနေချစ်ခင်တန်ကြာတနာကိုသူကဝေးရပါပါလာတော့လေအဲ့စီးတွေပါကိုကမတော့ဘူးတော့ဘာအိမ်တော်ကြပြီးတဲ့ခါကျတော့အင်းတော့စာအဲအဲလေရှိကြတာအင်းမုံမုံအင်းမုံမုံကိုမိမဟဲ့နေတာလို့ဆိုရင်အဲသွားနေတော့အဲပြရမလားအဲအင်းအင်းဆောင်လိုက်တာတော့စင်ပြေသွားတယ်စင်ပြေအဲဆဲမပြေလို့လည်းမရတော့ကောင်းလဲမာရွတ်တယ်မာရွတ်တယ်ဒါရီကတော့ပြင်မှာတကယ်လည်းရှိကောင်းရှိနိုင်တယ်ပေါ့နော်အဲ့တော့ကိုတိုင်းမကြုံရသေးဘူးဆိုပေမဲ့အဲ့လိုမျိုးတကယ်ဟိုကြီးရလေးရှိနိုင်တယ်လို့ပြောထင်တယ်ဟုတ်အာဒီအသေးခွဲပြရစီတူပေါ့နော်အခုမဟာ application မှာပြနေတာအပိုင်း3ထိရောက်နေပါပြီအဲ့တော့နောက်ပိုင်းအပိုင်းနေပို့ပြီးတော့စိတ်ဝင်စားကောင်းမဲ့စိတ်ဝင်စားလို့စိတ်ဝင်စားမဲ့ဟာတွေပေါ့နော်စိတ်ဝင်စားမဲ့အပိုင်းတွေလာအောင်ပါအဲ့ဒီအတွက်အဲဒီဇလန်တို့ဆက်ပြီးတော့ RP ကြည့်ရှုပေးပါလို့ပြောချင်ပါတယ်ရှင်